TikTok Shop ဖွင့်ပြီး TikTok ကိုအသုံးပြုပြီးတော့ကျွန်တော်တို့တွေဝင်ငွေပြန်ရှာခြင်းနဲ့ညီကိုမောင်နှမတွေအတွက် TikTok Shop ကိုကိုယ်တိုင်ကိုကြားဖွင့်တဲ့နည်းကိုပြောပြပေးသွားမှာဖြစ်ပါတယ်နော် TikTok Shop မှာကျွန်တော်တို့တွေက TikTok Shop ဖွင့်ခြင်းနဲ့ဝင်ငွေတွေပြန်ရှာခြင်းနဲ့ကျွန်တော်တို့ TikTok Shop ကိုမဖွင့်တတ်ဘူး follower တဲ့1000ပြည့်နေပြီမဖွင့်တတ်တဲ့ညီကိုမောင်နှမတွေဆိုရင်ဘာမှစိတ်မပူနဲ့ကျွန်တော်ရဲ့ဗီဒီယိုဖိုင်တွေစုံအောင်ကြည့်သွားပြီဆိုရင်ကိုယ်တိုင်ကိုကြားဖွင့်တတ်သွားမှာဖြစ်ပါတယ်နော်ဘာတင်တန်းတွေညာတင်တန်းတွေမှာတက်ဆရာမလို့ပါဘူးဘယ်သူမှပတ်စံတပြားချမ်းမနဲ့ပြီးဆရာမလို့ပဲနဲ့ကျွန်တော်အခုပြောပြမယ့်ဗီဒီယိုဖိုင်တွေကိုစုံအောင်ကြည့်ပြီး like လုပ်တိုက်တဲ့နဲ့အားလုံးကကိုယ်တိုင်ကိုကြားလောက်တော့မှာဖြစ်ပါတယ်နော်ဒါပေမဲ့ကျွန်တော်ရဲ့ဗီဒီယိုဒီမစတင်ခင်မှာကျွန်တော်ကို follow မလုပ်ရသေးဘူးဆိုရင် follow လုပ်သွားပေးပါနော်တခြားညီကိုမောင်နှမတွေတဲ့ကိုလိုမျိုးပဲ TikTok Shop လုပ်ချင်တဲ့မလုပ်တတ်တဲ့ညီကိုမောင်နှမတွေသိအောင်ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကို share သွားပေးပါဟုတ်ပြီနော်ကျွန်တော်ရဲ့ဗီဒီယိုဖိုင်ကညီကိုမောင်နှမတွေအတွက်အကျိုးရှိတယ်ဆိုရင် comment yes ဆိုတဲ့စကားလုံးတစ်လုံးလောက်မှန်ခဲ့ပေးပါ okay ဒါနဲ့ကျွန်တော်တို့စလိုက်အောင်ဟုတ်ကဲ့ကျွန်တော်တို့က TikTok Shop ဖွင့်ဖို့အတွက်ကျွန်တော်တို့ရဲ့ TikTok account တွေကိုကျွန်တော်တို့တစ်ချက်ဝင်လိုက်မယ် TikTok account တွေကျွန်တော်တို့ရောက်လာပြီဆိုရင်ဒီလိုမျက်နှာပြင်ပေါ်လာပြီနော်ဒီလိုမျက်နှာပြင်ပေါ်လာပြီဆိုရင်ညီကိုမောင်တွေသိထားမှာဒီမှာနော်ဒီနေရာမှာ follower 1000ဟုတ်ပြီနော်ဒီလိုနေရာမှာ follower 1000ဖြည့်မှကျွန်တော်တို့တွေက TikTok Shop ဖွင့်ပြီးတော့ဝင်ငွေပြန်ရှာလို့ရမှာတကယ်လို့ဒီနေရာမှာ follower 1000မပြည့်ဘူးဆိုရင်ကျွန်တော်တို့ကဝင်ငွေပြန်ရှာလို့ရတဲ့ TikTok Shop ဖွင့်လို့မရသေးဘူး okay TikTok Shop မဖွင့်ခင်မှာဘာတွေလိုအပ်တာလဲဆိုတော့လည်းကျွန်တော်ပြောပြပေးမယ်နော် TikTok Shop မဖွင့်ခင်မှာအရေးကြီးတဲ့အချက်ကဒီမှာနာမည်လို့ခေါ်တယ်နော်နာမည်ပြီးရင်ဒီမှာ user name မှာလည်းကိုနာမည် TikTok Shop ဖွင့်တဲ့ခါကျရင်အဲ့ဒီနာမည်ကအရေးကြီးတယ်တချို့ကြတော့ TikTok Shop ကိုတော့ဖွင့်လိုက်တယ်နာမည်မကြည့်ဘဲနဲ့တော့ဖွင့်လိုက်တဲ့အတွက်ကိုယ့်ရဲ့ဘန်နာမည်နဲ့ TikTok နာမည်နဲ့မတူတဲ့ခါကျတော့ပတ်စံထုတ်လို့မရတာတွေဖြစ်နိုင်တယ်เนาะအဲ့ဒါကတော့ကြောင့်မလို့ကျွန်တော်တို့ကအကောင့်ကျွန်တော်တို့ဖွင့်တော့မယ်ဆိုရင်ကျွန်တော်တို့ရဲ့နာမည်ဖြစ်ရမယ်ဟုတ်ပြီเนาะပြီးသွားရင်ဒီမှာကျွန်တော်တို့ရဲ့ user name မှာလည်းကျွန်တော်တို့နာမည်ဖြစ်ရမယ်ဆိုရင်မှကျွန်တော်တို့က TikTok Shop ဖွင့်တဲ့ခါကျရင် TikTok Shop နာမည်နဲ့ကျွန်တော်တို့အပြင်ကကျွန်တော်တို့ဘန်နာမည်နဲ့ကိုက်ညီမှ TikTok Shop ကရတဲ့ဝင်ငွေကိုဘန်နဲ့တစ်ခါတည်းထုတ်ယူလို့ရမှာเนาะ okayတကယ်လို့ဒီမှာနာမည်မမှန်ဘူးနာမည်မှာတခြားနာမည်တွေပေးထားတဲ့ညီကောင်မတွေဆိုရင်ပထမဦးဆုံးအနေနဲ့နာမည်ကိုအရင်ပြောင်းလိုက်ပါတကယ်လို့နာမည်ပြောင်းနည်းကိုသိကျင်နေဆိုရင်ကျွန်တော်ကိုသိကျင်တယ်လို့ရေးလာခဲ့ပြီပါကျွန်တော်နာမည်ပြောင်းနည်းကိုကျွန်တော်လာတင်ပေးမယ်နော်โอเคဗီဒီယိုလုပ်ပေးမယ်โอเคအခုတော့ TikTok Shop ဖွင့်ဖို့အတွက်ကျွန်တော်တို့ဒီမှာ follower 1000ပြည့်သွားပြီဆိုရင်ကျွန်တော်ဒီနားမှာပေါ့နော် TikTok story ဆိုတဲ့နေရာလေးရှိတယ်တကယ်လို့ TikTok story တို့မပေါ်တဲ့ညီကောင်မတွေဆိုရင်ဒီပေါ်ကအဆင့်3ချောင်းလေးကျွန်တော်တစ်ချက်နှိပ်လိုက်အစင်း3ချောင်းရဲ့တစ်ချက်နှိပ်ပြီးဆိုရင်ဒီပေါ်မှာ TikTok story ဆိုတဲ့နေရာလေးပေါ်လာမယ်တစ်ချက်နှိပ်လိုက်မယ်တစ်ချက်နှိပ်ပြီးဆိုရင်ဒီလိုမျက်နှာပြင်ပြန်ကျလာမယ်ဒီလိုမျက်နှာပြင်ကျလာပြီဆိုရင်ဒီမှာနော်ဝင်ငွေရှာခြင်းဆိုတဲ့နေရာမှာအောက်မှာ foundation အတွက် TikTok short ဆိုတဲ့နေရာလေးကျွန်တော်တို့တစ်ချက်နှိပ်လိုက်ပါ TikTok short ဆိုတဲ့နေရာကိုတစ်ချက်နှိပ်ပြီးဆိုဒီမှာညီကောင်မတွေတေချာကြည့်ဖို့လိုတယ်နော်တင်လျှောက်ထားနိုင်ဝင်ရှိရန်ဆိုတာကအတိုင်းဝန်းနဲ့ကျွန်တော်ကိုက်ညီဖို့ရှိမယ်နဲ့ follower 1000ကျော်ရှိရမယ်ပြီးတော့ကျွန်တော်တို့အကောက်ကဖွင့်ထားတဲ့ကအသက်16နှစ်အထက်ဖြစ်ရမယ်နော်အဲ့ဒါမှသာလျှင် TikTok short ရမယ်နော်ပြီးရင်ဒီမှာနော်အမှန်ကြီးလေးနောက်တစ်ချက်ချက်လိုက်မယ်ပြီးရင်အောက်မှာလျှောက်ထားပြီဆိုတဲ့နေရာလေးကျွန်တော်တစ်ချက်နှိပ်မယ်ရှောက်ထားမယ်ဆိုတဲ့နေရာလေးတစ်ချက်နှိပ်ပြီးဆိုတော့သူကဒီလိုမျိုးပေါ်လာပြီเนาะโอเคဝင်ငွေရဖို့စတင်ယူပါဆိုတဲ့နေရာလေးကျွန်တော်တစ်ချက်နှိပ်လိုက်မယ်โอเคဒါဆိုရင်ကျွန်တော်တို့ကို TikTok Shop အကောက်ကကျွန်တော်တို့တွေဖွင့်တော့မယ်เนาะပြီးသွားရင်ကျွန်တော်ပြီးပါပြီတဲ့ဟုတ်ပြီเนาะ TikTok Shop ဖွင့်တာကလက်လွယ်လေးပဲဒါပေမဲ့အဲ့ဒီတစ်ချက်အရေးကြီးတာကဘေးနေရာလဲဆိုရင် TikTok Shop ပြန်ထုတ်တဲ့ခါကျရင်ကျွန်တော်တို့ဘန်ထဲဖို့အတွက်အဲ့တော့နာမည်ပေါ့နော်နာမည် TikTok နာမည်အဲ့ဒါကပို့ပြီးတော့အရေးကြီးပါတယ်เนาะဒါဆိုရင်ကျွန်တော်တို့ TikTok Shop ဖွင့်သွားပြီ TikTok Shop ဖွင့်သွားပြီဆိုရင်ကျွန်တော်တို့တွေကဒီမှာပေါ့နော်ဒီနေရာလေးကိုကျွန်တော်တို့တစ်ချက်နှိပ်လိုက်ပါဒီနေရာလေးတစ်ချက်နှိပ်ပြီးဆိုရင်ကျွန်တော်တို့အဲ့ဒီမှာကျွန်တော်တို့ထည့်ရောင်းခြင်းတဲ့ပစ္စည်းတွေကိုဒီမှာနှိပ်ပြီးတော့ဥပမာကကျွန်တော်ပြမယ်ဗျာပြီးသွားရင်ဒီမှာရှေ့တို့ကျွန်တော်နှိပ်လိုက်မယ်ရှေ့တို့ကျွန်တော်နှိပ်ပြီးရတဲ့ခါကျရင်ဒီမှာ TikTok Shop မှာကျွန်တော်တို့ဒီမှာပစ္စည်းတွေပေါ်လာပြီဟုတ်ပြီเนาะဒီမှာပစ္စည်းတွေပေါ်လာပြီအခုပေါ့နော်ဒီမှာဆိုကျွန်တော်ပြပြပြီနော်ဒီ bomb တစ်ထည်ရောင်းရရင်တဲ့ကျွန်တော်တို့ commission ကဘယ်လောက်ရမလဲဆိုရင်10ဘတ်နဲ့ပြ90ရမယ်သူ့ရဲ့ဈေးနှုန်းက89ဘတ်ပဲဆိုတော့ကျွန်တော်ဒီလောက်ပဲရမှာပေါ့နော်အဲ့ဒီမှာကိုကတွားကြည့်လို့ရပါတယ်အများကြီးပေါ့နော်ဒီမှာဆိုဒီဘက်နဲ့တရံရောင်းထွက်မယ်414ဘတ်ဆိုကျွန်တော်တို့ commission က20ရမယ်ပေါ့နော်အဲ့လိုမျိုးပေါ့ဒီမှာအများကြီးပဲတွားကြည့်လို့ရပါတယ်နော်ညီကောင်မလေးတွားကြည့်ဒီမှာဆိုရင် iPhone 16တလုံးရောင်းထွက်မယ်ဆိုရင်290နဲ့9ဘတ်ရမယ်ပေါ့နော်အဲ့လိုမျိုးလေးတွေပေါ့ဒီမှာတက်ကြည့်လို့ရတယ်ဒီမှာကျတော့ပတ်စံဒီမှာကျတော့ကျွန်တော်တို့ရမယ့် commission ကဟုတ်ပြီနော်ပြီးသွားရင်ဒီဖုန်းဆိုတဲ့လိုပဲနော်ဒီမှာလည်းဖုန်းဆိုလိုက်ဒီမှာနော်တရားကြည့်မယ်နော်ဒီမှာကကျွန်တော်တို့ဒီပတ်စံဒီမှာကျတော့ commission ကဒီတစ်လုံးရောင်းထွက်မယ်ဆိုရင်ကျွန်တော်တို့ commission 250နဲ့6ဘတ်ရမယ်နော် okay အားလုံးပဲတကယ်လို့ကိုကဈေးချင်းထဲကိုထည့်ချင်တယ်ဆိုရင်ဒီမှာဒီနေရာလေး ADD ကိုကျွန်တော်နှိပ်တော့ထည့်လိုက် ADD နှိပ်ထည့်လိုက်ပြီဆိုကျွန်တော်တို့ဈေးချင်းတောင်းနဲ့ရောက်သွားပြီနော်ဈေးချင်းတောင်းနဲ့ရောက်သွားပြီပြီးသွားရင်ကျွန်တော်တို့ဒီမှာနောက်ပြန်ဆောက်လိုက်မယ်ဒီမှာနောက်ပြန်ဆောက်လိုက်ပြီဆိုရင်ညီကိုမလေးနော်ဒီနားမှာတွေ့တာဈေးချင်းတောင်းလေးပေါ်လာပြီအဲ့ဒီဈေးချင်းတောင်းလေးညီကိုမတစ်ချက်နှိပ်ကြည့်လိုက်ဟုတ်ပြီနော်အဲ့ဈေးချင်းတောင်းလေးညီကိုမတစ်ချက်နှိပ်ကြည့်လိုက်မယ်နော်တစ်ချက်နှိပ်ကြည့်လိုက်မယ်ဆိုတော့တို့လာပစ္စည်းတွေပေါ်လာပြီโอเคနော်ဒါဆိုရင် TikTok Shop ဖွင့်လို့ပြီးသွားပါပြီအားလုံးပဲအဆင်ပြေကြပါစေအဆင်မပြေတာရှိရင် comment မှာလည်းပြန်ရေးလာလို့ရတယ်နော်